အဲ့ဒါကဟာကတရားဖြစ်ပေါ်အတွက်လိုအပ်တဲ့ပညာရေးနဲ့ လုံးဝနားလည်ဖို့လိုအပ်တယ်။ဒါပြည့်နက်ဝက်ဒါလိုပြောရခြင်းရွေးချက်ကနက်ဝကင်းဆိုလို့ရှိရင်လေနက်ဝကင်းနဲ့ပတ်သက်တဲ့ပရိုတိုကောတွေပရိုဂရမ်လန်ဂွေ့ဂျ်တွေကွန်ပျူတာစနစ်တမ်းနဲ့ပြောမယ်ဆိုလို့ရှိရင် ဖီတခုခုကလာလာမဖြစ်ဘူး။ဥပမာဆိုလို့ရှိရင်ကျွန်တော်တို့ဖွဲ့မရဘူး။ဟိုတိုက်လို့ရပါမယ်တက်နိုင်ဘူးဆိုလို့ရှိရင်လည်းကျွန်တော်တို့ကအပြင်သင်တန်းတွေတက်ပြီးရောလေ့လာလာတာလို့စိုက်ဘာစကူရီတီနဲ့ပတ်သက်ပြီးလေ့လာလာတာမျိုးကိုပြောတာဖြစ်ပါတယ်။နော်နောက်တစ်ခုကကိုက ဒီ ID feed ထဲမှာပဲကျွန်တော်တို့ကဒီ ID carrier နေပြီးတော့ပဲဟိုလေ့လာသိမှာမျိုးဖြစ်နေဖို့လိုအပ်တယ်။ဒါကိုပြောချင်တာ။နောက်တစ်ခုကတက်နီကယ်စကေးမှာကျွန်တော်တို့က programming language တွေကိုကျွန်တော်တို့နားလည်ထားဖို့လိုအပ်တယ်ပေါ့နော်။ Okay. ဒါတွေကြမ်းကြင်ပြီးဆိုလို့ရှိရင် certificate တွေကနောက်မှာပေါ့။အဲ့တော့ဒီ video လေးကိုကြည့်ပြတဲ့အားလုံးကျေးဇူးတင်ပါတယ်။